ကိုယ့်ရဲ့ trading ကောင်းတဲ့မှာလည်းငွေအပြည့်ရှိတယ်ပြီးတော့ leverage ကလည်းအများကြီးထားပါရဲ့နဲ့ခါလေကြရင်ညမိုးချုပ်တဲ့ခါဒီတာထွက်ခံနေကြလို့ရှိရင် not enough money ဆိုပြီးတော့ပြမျိုးတွေကိုကျွန်တော်တို့နောက်ပိုင်း broker တွေမှာကျွန်တော်တို့မြင်ရလိမ့်မယ်ဒါကဘာကြောင့်ဖြစ်တာလဲဘယ်လိုမျိုးဖြစ်တာလဲပေါ့လေဒါကကျွန်တော်တို့ခုနောက်ပိုင်းမှာဆိုရင် broker တချို့မှာပေါ့အဓိကကျွန်တော်တို့ဒီဝန်ဆောင်မှုပေးတဲ့ broker တွေမှာဆိုရင်ည data ထွက်ခံနေအချိန်တချို့မှာဆိုရင်ဒီကိုယ့်ရဲ့ order ဝင်တဲ့ခါမှာဘာဖြစ်တာလဲဆိုတော့ not enough money ဆိုပြီးပြမျိုးရှိတယ်ဒါကဘာကိုပြောချင်တာလဲဆိုတော့ leverage ကပုံမှန်ဆိုကျွန်တော် 1:1000 ဒါမှမဟုတ် 1:2000 ပေါ့လေကျွန်တော်ယူထားရဆိုပေမဲ့ဒီအချိန်မှာ leverage ကအရန်ကို short ပြီးတော့ပေးတာမျိုးတွေ broker တွေကလုပ်လာတယ်ပေါ့ပြောချင်တာတော့ဗျာအရန် aggressive ဝင်တာမျိုးမလုပ်အောင်ဒါပြောချင်တာ lot တွေအများကြီးနဲ့ဝင်တာမျိုးမလုပ်အောင်လို့တော့ဒါ broker ဘက်ကအားထားတဲ့ပုံစံမျိုးဖြစ်တယ်ဒီနေရာမှာဘာကြောင့်လုပ်တာလဲဒါက leverage အများကြီးပေးတယ်ဆိုတော့ပွင့်လင်းပြောရလို့ရှိရင်ဒါကမကောင်းဘူးပေါ့လေတချို့တော့ကျွန်တော်တို့တကယ်နိုင်ငံကြီးတွေမှာဆိုရင် leverage တွေကအများကြီးပေးလို့မရှိဘူးအနေချင်းပဲပေးရတချို့ဆို90တချို့ဆို100အလုံးလုံးကကျွန်တော်တို့900တောင်မှမရှိတဲ့လောက်ကိုကျွန်တော်တို့ဒီနေတယ်ပေါ့လေကျွန်တော်ဒီဘက်မှာဝန်ဆောင်ပေးတဲ့ broker တွေတော်တော်များများက1000ဒါမှမဟုတ်2000ထိပေးထားတာကအတော်လေးကိုများတယ်ဆိုတော့ဒီလိုမျိုး data တွေထွက်ခံအနည်းအချိန်ကြီးမှာဒီလိုမျိုးတွေကို short ပြီးတော့ broker တွေကပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ not enough money ဆိုပြီးတော့ဖြစ်သွားတာဖြစ်တယ်ဒီအချိန်ကြီး period တစ်ခုကျော်သွားပြီဆိုရင်တော့ကိုယ့်ရဲ့ trade account ကပုံမှန်တိုင်းပြန်ပြီးတော့ trade လို့ရမှာဖြစ်ပါတယ်ဆိုတော့ကျေးဇူးတင်ပါတယ်